လေအဲ့ဒါမျိုးလေးဒါပေမဲ့သူကျွန်တော်ပြောဒီစကားကမတုံတုံအောင်ဒီစကားအလကားပေးတယ်ဆိုတဲ့စကားကိုခံစားရတော့တောင်းစားဖြစ်သွားပါကျွန်တော်တို့ရဲ့ new update juju channel လေးကနေကြိုဆိုလိုက်ပါတယ်အောင်သွေးတော်လာမင်းလို့ပြောလိုက်တာ ਨੇ ဒေးသက်ရှင် anonymous ရဲ့ထားလိုက်ပါသချင်းလေးကိုတော့မကြားဘူးသူမရှိတဲ့အထိလူသူများရည်ပန်းစားခဲ့တဲ့သချင်းလေးပဲဖြစ်ပါတယ် anonymous ဟာ golden ပြီးကလေးကကြောင်းဆက်မတက်တော့ပဲလှိုင်းသားရမနေထိုင်ရင်ပယံလို့လုတ်ကင်ကရသမြဝင်ငွေလေးတွေဆူရင်သချင်းတွေကိုယ်တိုင်ဖန်နေကတီးဆိုရမှာမထင်မဖဲပေါက်ခဲ့တာဖြစ်ပါတယ်ဘဝသမားလေးနော်နီမတ်ဟာအောင်မြင်လာကကစားချိန်အင်တာဗျူးတော်တော်များများမှာအပြောဆိုမတတ်တာကြောင့်ပြည်သက်တွေရဲ့ဝေဖန်ပြစ်တင်ရှုံ့ရှမှုကိုခံခဲ့ရပါတယ်ဒီကိန်းကကျင်းပပြုလုပ်တဲ့စိုးသချင်းစုပြိုင်ပွဲမှာလည်းပါဝင်ရှင်ပြိုင်ခဲ့ပေမဲ့ပထမဆုံးနဲ့တော့လွဲလျှော်ခဲ့ရပါတယ်ခုချိန်မှာဆိုရင်နော်နီမတ်ဟာနေရှိုးဝဲတော်တော်များများကိုတီးဆိုဖျော်ဖြေနေရပြီပဲဖြစ်ပါတယ်ဒေသရှင်နော်နီမဟာဝင့်မုံနေကွယ်လားထွက်မယ်အဆရှိတဲ့ဒေသချင်းများကိုလည်းပြန်လည်တည်ဆူခဲ့ပါသေးတယ်။ရောင်တောင်ဆွေအမကွယ်ရင်ငွေလာမယ်လေထွန်းလင်းလာမယ်လေဒေသရှင်နော်နီမဟာထားလိုက်ပါသချင်းပြင်စောက်လေးသုံးအောင်မြို့မအနောက်ဘက်စတဲ့ဒေသချင်းတွေကိုလည်းပြည်သက်တွေရဲ့အားပေးမှုအခိုင်အမာရရှိထားပြီပဲဖြစ်ပါတယ်။ထားလိုက်ပါသချင်းလေးကိုတော့ဒါရိုက်တာအဝင်းရိုက်ကူးတဲ့ပြတ်ဆဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးမှာဇက်ဝင်ဒေးဖြစ်အသုံးပြုဖို့ဝေကျက်3သိန်းနဲ့ဝယ်ယူခဲ့ပါတယ်။ပြတ်ဆရုပ်ရှင်ဇာတ်ကားကြီးမှာတရုတ်ဆောင်ရန်အောင်မြင်းမြန်စိုးမြတ်သူစာရွှေမုံရည်တီအာသာတရုတ်ဆောင်များစွာပါဝင်ရိုက်ကူးထားတဲ့ချစ်ဟာသာဇာတ်လမ်းလေးပဲဖြစ်ပါတယ်။နောက်ထပ်စိတ်ဝင်စားစရာအမှုပညာသတင်းလေးတွေမလွတ်တမ်းကြည့်ရှုနိုင်ရန်အတွက်ဘေးနားဟာနိုတီခေါင်းလောင်းလေးကိုနှိပ်ပြီးတော့ Like and Subscribe လုပ်ခဲ့ပြီးပါအောင်နော်။နောက်ထပ်ဗီဒီယိုတစ်ခုမှာပြန်လည်ဆုံတွေ့ကြပါမယ်။